Okay, so ခင်ဗျားတို့ကျွန်တော်သိတဲ့အတိုင်းပဲကျွန်တော်ရဲ့နိုင်ငံတော်ကြီးကအခုဆိုလို့ရှိရင်ကျွန်တော်ရဲ့နိုင်ငံကိုစောင့်ရှောက်နေတဲ့လူကြီးရဲ့မေတ္တာတွေစေတနာတွေဂရုဏာတွေလမ်းပြပေးမှုတွေကြောင့်အရန်အောင်မှတိုးတက်ပြီးတော့အရန်အောင်မှအလုတ်ကင်ခွင်လန်းနေပေါ့အရန်အောင်ပျော်စရာကောင်းနေတဲ့အခြေအနေဖြစ်နေရပေါ့နော်ပုံကြံကြည့်လိုက်ပါလားလူတွေအရန်ပျော်နေကြတာလေစီးပွားရေးကောင်းချက်ကလုံးဝလက်လန်တယ်စီစားဆိုတာလည်းခြေပြားမှာပဲရှိတယ်ဒေါ်လာဈေးလားရွှေဈေးလားစကားတိုင်းတော့ထည့်ပြောမနေဘူးငွေကြေးဖောင်းပွားရေးဆိုတာပါလဲငွေကြေးဖောင်းပွားကနားလဲစရာမလိုဘူးလိုရရင်လိုရတယ်လို့ပတ်စံလေးထုတ်ပေးလိုက်မယ်အကုန်လုံးအဆင်ပြေသွားမယ်ဟုတ်တယ်မလားမီးတွေဆိုတာလည်းထိန်လင်းနေရပဲဘယ်နေရာကြည့်လိုက်ကြည့်လိုက်လျှက်စစ်ကြထားတယ်ကြီးပဲအိုးตายရလာတဲ့နိုင်ငံကြီးဒူးစရိုက်မှုတွေဆိုတာလည်းကိုယ်နိုင်ငံမှာလုံးဝလုံးဝမရှိရနေခင်းမဲ့တယောက်တည်းဘတ်စကားမှတ်တိုင်မှာကားဆောင်နေနဲ့အုတ်လိုက်ကြီးတပြားတိုက်ခိုင်းရရပါတခါမှမရှိဘူးလေဟုတ်တယ်မလားကြားတော့မကြားဘူးအဲ့လိုမျိုးဖြစ်ရမျိုးတွေဟုတ်တယ်မလား US လားစင်ကာပူလားကိုရဲ့အောက်မှာပဲရှိတယ်တက်မလားငါတို့ဘပရိုက်ချပလိုက်မယ်အောက်ကိုအဲ့တော့မှตายရလာပြောင်းအောင်လှုပ်ပေးနေရဲ့လူကြီးရောလူငယ်ရောမလေးစားကြဘူး။လူကြီးကနားမလည်နိုင်ဘူး။ငါတို့ဘာလို့လူငယ်မလေးစားလဲဆိုပြီးတော့အဲကြောင့်မို့ကျွန်တော်ဒီနေ့မှာလူငယ်မုန်းတက်တဲ့လူကြီး10မျိုးကြောင့်ကျွန်တော်ပြောပြခြင်းနဲ့ဆိုစလိုက်အောင်ရှေးဟိုးကြီးပြောမနေတော့ဒီထက်ပိုပြောရင်ကိုယ့်အတွက်အချိန်လေးမကောင်းတော့အဲ့ဒါကြောင့်မြန်မြန်စလိုက်အောင်နံပါတ်1ဆိုနံပါတ်1ကကြောင့်ငါပြန်ခံမပြောနဲ့ဆိုတဲ့လူကြီးမျိုးတွေဟိုတစ်ခါတလေမှာသူထက်ငယ်တဲ့သူတွေကသူတို့မှားလို့မှားကြအောင်သိရမလားဟိုဘယ်နားမှအဆင်မပြေသွားကြအောင်တိတိချာချာလေး respect လေးထားပြီးတော့အေးဆေးဆေးလေးပြောပြရတော့မှသူတို့ကဆက်ဆက်တီမကန်နားတက်ကြရပေါ့နော်မင်းထံကထမင်းရင်စားလာမင်းငောက်ဘာမှလာမပြောနဲ့ဆိုတဲ့အကွက်မျိုးလှုပ်တက်တဲ့သူပေါ့သူထက်အသက်ငယ်ရာနဲ့မင်းဘာမှမသိဘူးမင်းပြောနေတဲ့ဟာငါလက်မခံနိုင်ဘူးမင်းငါနေရာမပေးနိုင်ဘူးမင်းအတွေးခေါ်ရအလကားရဘာလို့လဲဆိုတော့မင်းငါထက်ငယ်လို့အဲ့အကြောင်းပြချက်လေးတခုပဲကျန်တာဘာမှမဟုတ်မင်းငါထက်ငယ်လို့မင်းငောက်ဘာမှလာမပြောနဲ့အဲ့လိုမျိုးလှုပ်တက်တဲ့သူကြီးရှိပေါ့နော်အမြဲတမ်းလူငယ်ရင်းနဲ့စကားပြောဖို့ညင်းဆန်တယ်လူငယ်ပြောတဲ့စကားကိုဘယ်တော့မှနားမထောင်ဘူးဘူးတလုံးဆောင်တေတောင်တရားမရဆိုတဲ့အကွက်မျိုးရင်းနဲ့လှုပ်တက်တဲ့လူကြီးရဆိုလို့ရှိရင်လူငယ်ကြီးကလုံးဝလုံးဝမလေးစားဘူးဆိုနံပါတ်2ကကြောက်ငါပြောသလိုလုံးငါလှုပ်တော့မလုံးနဲ့ဆိုတဲ့လူကြီးရဲ့တချို့လူကြီးရရှိရကိုကိုရိုင်းတော့မလိုက်နာနိုင်တဲ့အရာတခုကိုကိုရိုင်းတော့လိုက်ပြီးတော့မလုံးနိုင်တဲ့အရာတခုကိုသူကကိုထက်ငဲသူရောလိုက်လို့စေခြင်းနဲ့လိုက်နာစေခြင်းကြတယ်စဉ်းစားကြည့်လိုက်သူတို့ကိုရိုင်းတော့လိုက်မလုံးနိုင်ဘူးသူတို့ကိုယ်တိုင်နဲ့မလိုက်နာနိုင်ဘူးเนาะအဲ့တော့မှသူတို့ကငါမင်းတို့ငါလို့ဖြစ်မှဆိုလို့กว่าဆိုပြီးတော့ဒီလိုမျိုးစေနာထားသူတို့ပေါ့နဲ့ဆဆရကလုံးတဲ့သူတွေရှိတယ်အဲ့ဒီမှာစီကန်းရှိဖို့ဒေါသမထွက်ဖို့ကိုကဆရာလုံးတယ်ပေါ့ဆရာလုံးတယ်ဆိုလို့ရှင်သူတို့ကိုယ်တိုင်ကစပြီးတော့တခုခုဆိုလို့ရှင်ထစ်ခနဲ့ဒေါသထွက်တာမျိုးသူတို့ကိုယ်တိုင်ကစီကန်းမရှိပဲအမိုက်တွေကိုဟိုပြစ်ဒီပြစ်ကွန်ထရီဟိုထွေးထီတွေလုံးတာမျိုးအဲ့တော့မှသူတို့ပါဇက်ကနေပြီးတော့စီကန်းရှိဒေါသမထွက်နဲ့လုံးနေဆိုလို့ရှင်သူတို့ရဲ့စကားကိုဘယ်သူမှနားထောင်မှာမဟုတ်ဘူးအဲ့ဒါကြောင့်သူတို့ကြော့တခုလုံးတဲ့အကွက်မျိုးတွေအစုံမတလို့လို့စေနာထားလို့နဲ့တဲ့မှာဆရာကြီးထားမျိုးနဲ့သူကိုယ်တိုင်တော့မလုံးနိုင်တဲ့ဟာရောသူများရဲ့လုံးစေခြင်းနဲ့တဲ့မှာအပြောနဲ့လက်တွေ့မညီတဲ့သူမျိုးတွေဆိုလို့ရှိရင်လည်းလူငယ်ကလုံးဝလုံးဝမလေးစားတတ်ကြဘူး။နံပါတ်3ကတော့လူငယ်ကိုလေးစားမှုမရှိတဲ့လူကြီးတယ်။လူကြီးနဲ့လူငယ်ကြားလေးစားမှုအကြောင်းကိုပြောလိုက်ပြီဆိုလို့ရှိရင်တော်တော်များများလူငယ်ရပဲလူကြီးကိုလေးစားမှုထားရမယ်ဆိုပြီးတော့တတ်မှတ်ကြတယ်လူကြီးကလူငယ်ကိုပြန်ပြီးတော့လေးစားမယ်ဆိုတဲ့ဟာကြတော့ရှိရလို့တော့မထင်ကြဘူးလူတိုင်းလူတိုင်းကိုလေးစားလေးလေးစားစားဆက်ဆံရမယ်ဆိုတော့ကျွန်တော်ထည့်ပြောဖို့တော့မလိုဘူးထင်ပါတယ်ဟုတ်တယ်မလားကိုယ့်ထက်ငယ်လို့ဘာ respect ရောရပါ냐ဆိုတော့လုံးဝလုံးဝမဖြစ်တဲ့အောင်လူငယ်ကလည်းလူကြီးကိုလေးစားရမယ်လူကြီးကလည်းလူငယ်ကိုလေးစားရမယ်အရှင်တော့ဘာသူပြောခဲ့လဲတော့မသိပဲလူငယ်ဆိုတာလူကြီးကိုလေးစားရတယ်လူကြီးဆိုတာလူငယ်ကိုလမ်းပြပေးရတယ်ဆိုပြီးတော့အဲ့လိုမျိုးပြောခဲ့လူကြီးကလူငယ်ကိုလေးစားရတယ်ဆိုတော့အဲ့စကားတွေမှမပေါ့အဲ့ထဲကစပြီးတော့လွဲတာအရှင်တည်းကစဉ်းစားကြည့်တာအဲ့လူကြီးတယောက်လူငယ်ကိုလမ်းပြပေးရမှာဟုတ်တယ်ဒါပေမဲ့အဲ့လူကြီးတယောက်ကလမ်းပြပေးဖို့အတွက်အရေးချင်းမရှိဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲသူပေးတဲ့အကြံဉာဏ်နေနဲ့အခုခင်နဲ့မကိုက်တော့ဘူးဆိုလို့ရှိရင်ရောဘယ်လိုလုပ်မလဲအဲ့လူကြီးကိုကိုယ်ကလေးစားရအောင်မလားသူတို့ကသူတို့လူငယ်ကြီးထက်တော်နေရလို့ထင်တော့လားနှိမ်ချပြီးတော့ဆက်ဆံတော့လားမလေးမစားလို့တော့လားသူတို့အကြံဉာဏ်တွေကိုလက်မခံတော့ဘူးလားလူကြီးအနေနဲ့သူတို့ကိုလူငယ်လေးစားခံစေခြင်းနဲ့ဆိုလို့ရှိရင်သူတို့ကိုယ်တိုင်ကလည်းလူငယ်ရောလေးလေးစားစားဆက်ဆံပေးရတယ်အဲ့ဒါမှသူတို့အပြန်အလှန်လေးစားမှုဆိုတာအဲ့ဒါမျိုးပြောတာကိုယ်တိုင်ကမင်းငါထက်ငယ်လို့ထမင်းသွင်းသွင်းတော့ပါကွာစောက်ပေါ်လေးပါကွာဆိုပြီးတော့လေးစားမှုမရှိရင်ဘယ်လူငယ်အားမှလည်းမင်းကိုလေးစားမှာမဟုတ်ဘူးဆိုနံပါတ်4ရကြတော့အကြည်တက်မရှိတဲ့လူကြီးရဲ့တချို့ရဘာလို့လဲတဲ့မသိအသက်ကြီးလာလေအသက်ကြီးလာလေအကြည်တက်ပျောက်နေပဲအမြဲတမ်းသူ့ကိုယ်သူအလိုမကျဖြစ်တယ်သူ့ပုံဝင်ခြင်းအလိုမကျဖြစ်တယ်သူ့ရဲ့သားသမီးဘောအလိုမကျဖြစ်တယ်လမ်းထဲကသူ့ဘောမှာအလိုမကျရင်ဖြစ်တယ်သူတို့ကြည့်လိုက် ever ဖြစ်တော့နေ ever လွတ်နေတာသိရမလားအနောက်ကက်ကိုကက်လို့မရဒါပေမဲ့တချို့လူကြီးကြတော့မျက်နှာလေးကြည်ပြီးတော့စကားပြောရဆိုလို့ရှိရင်လူငယ်ဘောမှာအေးစေးပြောရဲမေတ္တာထားပြီးတော့ပြောရဲတကယ်တမ်းလေးစားအောင်လဲသူကနေပြအဲ့လိုလူကြီးမျိုးဆိုလို့ရှိရင်လူငယ်ကိုယ်တိုင်သူတို့စီကိုသွားပြီးတော့အကြံဉာဏ်နေတောင်းတယ်သူတို့ဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေကိုပြန်ပြီးတော့ဖလှယ်ခိုင်းတယ်အဲ့လိုမျိုးအကြည်တက်ရှိတဲ့လူကြီးဆိုလို့ရှိရင်ကျွန်တော်တွေ့ဘူးတယ်ကျွန်တော်ကိုယ်တိုင်လည်းတွေ့ဘူးအဲ့လိုအကြည်တက်ရှိတဲ့လူကြီးကျွန်တော်ကိုယ်တိုင်လည်းအကြံဉာဏ်နေပါလူကြီးနေဆိုလို့ရှိရင်သူစီတန်းသွားတယ်ဒါပေမဲ့တချို့ကြတော့အဲ့လိုမဟုတ်သူတို့အရန်လေးစားခံစေချင်တာသိရမလားဟိုသူတို့ကြီးလိုက်တယ်ဆိုလို့ရှိရင် ever ပါဇက်ကနေ negative thinking တွေဟိုမကြည်နှက်ချက်တွေ ever ပြောပြီးပြစ်တော့ပြစ်တော့နေအဲ့ကြောင့်အဲ့လိုလူမျိုးကို
လေးစားဖို့နင်းနေတော့တာစကား5မိနစ်တော့မပြောချင်ကြဘူးလူငယ်ရ။ So နံပါတ်5ကျတော့လူမျိုးကြီးဝါဒဆွဲကင်ထားတဲ့သူတွေ racist တွေပေါ့နော်။ကိုလူမျိုးကိုဘာသာမှမဟုတ်ရင်လူလို့မထင်တဲ့သူတွေအခုချိန်ကြီးရှိတော့မယ်။ဒါကျွန်တော်အပူပြောတာမဟုတ်ကိုရင်နိုင်ငံရဲ့တမိုင်းကိုပြန်ကြည့်ကြည့်လိုက်ကိုရင်မြန်မာနိုင်ငံရဲ့တမိုင်းမှာ genocide ဆိုရဲဟာခေါင်းစဉ်လေးကတက်တက်ပြီးတော့ပါလာဘယ်သူတွေအကြောင်းလို့ထင်နိုင်အဲ့လူမျိုးကြီးဝါဒဆွဲကင်ထားတဲ့ညံမမီရဲ့သူတွေအဲကြောင့်မို့နိုင်ငံခြားရောက်လာမဲ့အခွင့်အလမ်းတွေအကုန်လုံးဆုံးရှုံးနေကဘာမှမြန်မာတို့တော့ထုတ်ပြောရမှာတော့ရှက်တဲ့အစ်စင်မျိုးတွေဖြစ်တယ်အဲ့လူကြီးစိုးသမျှအကုန်လုံးကျွန်တော်လူငယ်ခါစီပြီးတော့ခံခဲ့ရတာအခုချိန်မှာလူငယ်အကုန်လုံးမှာလူမျိုးခြားတငယ်ချင်းတွေရှိလာပြီးဟိုလူမျိုးခြား family တွေရှိလာပြီးလူငယ်အကုန်လုံးအေးစစ်စေးပဲအခုချိန်မှာ racist ဆိုတာကျွန်တော်မျက်စိထဲမှာတော်တော်ရှာသွားပြီပေါ့နော်ဒါတချို့တွေတော့ကြံနေသေးတယ်လူငယ်ပိုင်းထဲမှာပဲအဲ့လူကြီးရဲ့ဆက်နှက်ကြောင့် racist ဆန်တဲ့လူကြီးတွေကဘယ်လူမျိုးမလို့သူကအလုပ်တွဲမလုပ်ချင်တာဘယ်လူမျိုးမလို့သူကစကားမပြောချင်တာဘယ်လူမျိုးရဲ့ရုပ်ရည်ကဘယ်လိုမျိုးဖြစ်တာဘယ်လိုအကျဉ်းစရာမျိုးရှိရအောင်လုံးဝပါဇက်ကနေပေါ်ပေါ်တင်တင်ပြောတဲ့သူတွေတောင်ရှိတယ်ဘလောက်တောင်အံ့ဩဖို့ကောင်းလဲစိတ်ထဲမှာတော့မသိမ်းတော့နော်အဲဟိုလူမျိုးကြီးဟန်သူတို့ကဘာဖြစ်တယ်ငါသူတို့နဲ့အလုံးမလို့အဲ့လိုမျိုးဒေကြီးပြောတဲ့သူတွေရှိတယ်ဘလောက်တောင်ယုံဖို့ကောင်းလိုက်လဲဆိုတာအဲကြောင့်မို့အဲ့လိုလူကြီးမျိုးလေးစားဖို့မပြောနဲ့ထားမရိုက်မိဖို့တော့မှတော်တော်စိတ်ထိန်းထားရတယ်ဆိုနံပါတ်6ကကြောင့်အတန်းပညာတဲ့ဂုံတွေအရင်စားတဲ့လူကြီးတွေမြမခါတဲ့လူတွေလို့ပေါ့နော်အတန်းပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာအတန်းပညာကိုဟိုရအောင်လုပ်တဲ့နဲ့တန်းပညာကိုလည်းကျွန်တော်ဟိုအားပေးရပေါ့နော်ဘွားတဲ့အားမခံချက်ရှိရတန်းပညာကဒါပေမဲ့တချို့ဘိုးတော်ဘွားတော်ရဲ့ကျတော့အဲ့အတန်းပညာကိုအဆင့်တန်းတစ်ခုအနေနဲ့ပါသတ်မှတ်ကြရတယ်။ချင်းပြောတခြားသူတယောက်တန်းပညာမတတ်ပေမဲ့သူကသူနယ်ပယ်တစ်ခုမှာအောင်မြင်တဲ့အရေးချင်းရှိရစိတ်ထားကောင်းတယ်ဆိုရင်အဲ့လူတယောက်ကသူကအဆင့်တန်းရှိရလူလို့မမြင်ကြဘူး။အဲ့လိုပဲမိုင်ရိုင်းပြီးတော့ရိုင်းဆိုင်ပြီးတော့တည်ရမလားလူမဆန်တဲ့ဟာတွေဖောက်ပြန်တဲ့သူတွေလို့ရကြတော့သူကဟဲဆရာဝန်လေးဆရာဝန်မလေးအင်ဂျင်နီယာလေးသူတို့ပညာကုန်မောက်တာပါဟဲဆိုပြီးတော့လုတဲ့သူတွေရှိရဆရာဝန်ဆိုတာနဲ့တော့ရွှဲကနေဖြစ်သွားတဲ့ဘွားတော်ရှိရ Oh my god, ngale yain sai ni pyo mi dukkha bae. Lo ngwa tharou chi lai mae so lo shin myama ka yi de a ti ma swae chou yi wut tha pi yo le. Lo ngarou myo yo wa ba myo yo so de bwa de yi lo myo ti yam la. Ayan ayan mo mo kaung le. Tharou so lo shin bdu wa ma lu nge bdu wa ma le sa mu tha ma mo hoh. So number 9 ka ja hou sa lou de lu ji. Chao ma la so pi yo phe chao de tharou yi bo no. Ho tharou pyo de saka yi tamya yi ကလေးရုံစေချင်လာပြီကလေးရသူတို့ပြန်ခံပြောလာပြီဆိုလို့ချင်းသူတို့ကလှိမ့်နှုံးရင်းနဲ့ဖျဲချောက်တာပေါ့ငယ်တော့ကလေးစကားနားမထောင်ဆိုလို့ချင်းဟဲ့ဒီဘော်ကြီးလာပြီနော်ဒီဘော်ကြီးလာပြီဆိုပြီးဖျဲချောက်သူမျိုးအခုကျတော့သူတို့ကငါကဘသူနဲ့တိတာနော်ငါဘယ်ဝင်ကြီးနဲ့တိတာငါဘယ်ဟိုတရားသူကြီးနဲ့တိတာငါဘယ်ရှင်နေနဲ့တိတာငါသားကဘာအဲအဲ့ဒါမျိုးလှိမ့်လုံးအကြီးစားရင်းနဲ့တိရမလားဟိုသူတို့ရဲ့ပုတ်တက်ကရအမှုအကျင့်နေပုတ်တက်ကရစကားရောနားထောင်စေခြင်းနဲ့အတွက်ကြောင့်လှိမ့်လုံးအကြီးရင်းနဲ့ဖျဲချောက်တတ်တဲ့သူမျိုးတွေပေါ့အဲ့လိုလူမျိုးတွေဆိုလို့ရှိရင်လည်းလူငယ်ရဘယ်တော့မှအလေးစားဘူးဆိုနံပါတ်၈ကကြောင့် mental health ကိုအလေးမထားတဲ့သူကြီးတွေဒါကတော့ကျွန်တော်ရဲ့ personal အချက်ပေါ့နော်အခုခေတ်လူငယ်တော်တော်များများကိုကြည့်လိုက်သူတို့16 18လောက်နဲ့ depression ရနေတဲ့သူတွေရှိတယ် anxiety ဝင်နေတဲ့သူတွေလည်းရှိတယ်အဲ့ဒါကိုမှဘာလို့ဆိုတော့သူတို့ကြီးပင်းလာတာက social media ပေါ်မှာကြီးပင်းခဲ့တာသူတို့မှာ insecurity ဖြစ်တာရှိရယ်ကိုယ့်ကိုယ်သူများရဲ့နှိုင်းမိတာရှိရယ်သူတို့ကိုယ်သူတို့တင်ငယ်တာရှိရယ်ပေါ့နော်ကိုယ်ခက်မှလို့ကြီးတော့ခက်နဲ့ကြီးလာခဲ့တာမဟုတ်သူကဒီလိုမျိုးအရင် social media အကောင့်နဲ့ခက်မှကြီးခဲ့ရသူတို့မှအဲ့စိတ်နဲ့ပတ်သက်တဲ့စေယောဂါပေါ့နော် mental health issue တွေသူစီမှာအများကြီးရှိရတယ်။တချို့ဆိုလို့ရှိရင်အဆုံးစီရင်ဖို့တော့တွေးရတဲ့သူတွေကျွန်တော်တွေ့ဘူးတယ်။ကောင်လေး16 second ပဲရှိသေးတယ်။အဲ့လောက်ထိ mental health issue ကအဲ့လောက်ထိကြီးတာ။အဲ့တော့မှအဲ့လူကြီးကအဲ့စေယောဂါအကြောင်းပြောလိုက်ပြီဆိုလို့ရှိရင်လောင်တလူလူပြောင်းတလူလူနဲ့ဒီမှာအရေးမထောက်ကွာ။ depression ဝင်လာလား။ဝင်မခံနဲ့လေ။ anxiety ဟာဖြစ်တာလား။မဖြစ်နဲ့လေအလုပ်ပဲလုပ်လေဘာတွေးနေရလဲနည်းနည်းအတွေးလုံတဲ့လူငယ်အခုခေတ်လူငယ်ဘာဖြစ်နေကြပြလဲအဲ့လိုမျိုးပြောလူတွေဆိုလို့ရှိရင်လူငယ်ကလုံးဝလုံးဝမလေးစားဘူးသူ့ဘာသူတို့ဘလို့အလုပ်ပဲလုပ်နေပါစေဘလို့ယာရုပဲရှိနေပါစေ mental health issue ဒီစိတ်ရောဂါကိုပေါ်ပေါ်ပြပြနဲ့အဲ့လိုမျိုးဆက်ဆက်နေဆိုလို့ရှိရင်အဲ့လူကိုအခုခေတ်လူငယ်ကဘယ်တော့မှအထင်မကြည့်ဘူးဘယ်တော့မှလည်းလေးစားမှာမဟုတ်ဘူးဆိုတော့သူ့ရဲ့ IQ ဘလောက်ရှိရဆိုကိုမြင်ရတဲ့အတွက်ကြောင့် So နံပါတ်9ကကြတော့ရုံးအလုပ်မှအလုပ်လို့ထင်တဲ့လူကြီးသူတို့တွေတတ်မှတ်တာအလုပ်ဆိုတာရုံးမှာပဲရှိရလို့သူတို့ကတတ်မှတ်တာတဲ့လို့အခုခေတ်မှာ entrepreneur တွေပါဆိုအများကြီးပေါ်လာပြီ။မြန်မာ investing လုပ်ချင်တာ forex တွေရှိရယ် cryptocurrency ရောင်းဝယ်တာတွေရှိရယ် NFT တွေစုထားတာတွေရှိရယ် dropshipping Gary V ကျွန်တော်လိုမျိုးအခု video တွေလုပ်ပြီးပတ်စံရှာနေရတဲ့သူတွေ live streaming game show ပြပြီးပတ်စံရှာနေတဲ့သူတွေအဲ့ဒီအကုန်လုံးကလည်းအလုပ်ပဲ။သူကအဲ့ဒါအလုပ်လို့မမြင်ဘူး။ရုံးသွားအထုပ်ကြီးဆိုရယ်တဲ့မှာကိုကိုကိုနဲ့ရုံးသွားရုံးပြန်အဲ့ဒါမှသူကအလုပ်လို့ထင်ကြတာ။အဲကြောင့်မလို့အဲ့လိုမျိုးသူရဲ့အတွေးခေါ်ကြီးလိုက်မယ်ဆိုလို့ရှိရင်သူတို့ဘလောက်တောင်မှခင်းနဲ့ဝေးသွားလဲဆိုတော့ကိုရင်မြင်ရတယ်ဟုတ်တယ်ပါအဲကြောင့်မလို့အဲ့လိုလူမျိုးတွေဆိုလို့ရှိရင်လည်းလုံးဝလုံးဝအထင်မကြီးဘူးမလေးစားဘူးပေါ့နော်ဆိုတော့နံပါတ်10ကကြတော့ရက်ွက်လူကြီးရက်ွက်လူကြီးဘာလို့ကျွန်တော်မလေးစားလဲဆိုတာထည့်ပြောဖို့တော့မလိုပါဘူးဟုတ်တယ်မလားဆိုတော့ဒါကတော့ကျွန်တော်ပြောရတဲ့အချက်10ချက်ပေါ့နော်တကယ်လို့
ကျွန်တော်ပြောတဲ့အချက်ထဲမှာထပ်ပြီးတော့ဖြည့်ကျင်သွားရဲ့ဆိုလို့ရှင်အောက်ကကုန်းမလေးမှာထပ်ဖြည့်ပေးလို့ရတယ်ကျွန်တော်လည်းဖတ်လို့ရအောင်ဟုတ်တယ်မလားဆိုတော့လွတ်လပ်လပ်ဖြည့်သွားနိုင်တယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့လည်းဘယ်လိုမြင်လဲဆိုတော့လွတ်လပ်လပ်ပြောသွားနိုင်တယ်ကျွန်တော်ကတော့တိတ်ပြီးတော့ဂီးမဆိုင်တော့ဘူးအဲ့ဒါဒီဗီဒီယိုကဒီလောက်ပါပဲဒီလိုလေးကြိုက်တဲ့ဆိုလို့ရှင် hit the like subscribe and see you guys next time peace out